ကျေကနာဝင်ရှုကြည့်ပါလားနေငါဘွားအတွက်နင်းဆိုတာအထူးမရှိပါများမြေအခုထိငါနာရီတစ်ခုရှိတာမကြားချက်မင်းတို့အတွက်ငွေဆိုတာဒုတိယဖျားသခင်ငွေရှိရင်ဘာဖြစ်ဖြစ်တဲ့ခေတ်ကိုရောက်နေဒီငါတင်ညာဒီခံစားချက်အစ်ကိုစောင့်နေဒီပြောကြမယ်တယောက်တစ်ဖွာဖြစ်တယ်လို့ရှောင်းနေပြီးတေပဒကံစားခဲ့ရလို့ချစ်ကိုကြောင်းနေပြီးငါတကယ်တင်းကိုကြောင်းနေပြီးငါကိုယူဖြစ်တွေးထားလို့နာကျင်မှုတွေကအခုစုနဲ့တွေ
ko pa te shi ma twa ma la ba lo na re re pan di me na dia che sai ku re yu re lo jo ma ho ba kwa che chi dai cho da ge da ne na ti ne ne na ye ji do mo yu au ga che te ma so me sai dai cha phi ne shudanya ya tonalo myo swelami gelo chain dai nga tambo ta chike di me